ဒီဘုရားဒီကဝိပဿနာပိုင်းအတုတ္တသင်္ကာရုပ္ပကအညာပိုင်းရောက်ရှိကြတယ်ပဲသိကြပါစို့နော်အဲဒီလိုသင်္ကာရုပ္ပကအညာပိုင်းတို့တိုက်အောင်အပြင်းအထန်ကြိုးစားအထောက်ကြပါတော့လည်းပဲဘုရားလိုလားတောင်းတာနေတဲ့အရိယာမေညာဘုံဉာဏ်ကိုမရရှိတဲ့သရောကောင်းတချို့လည်းတွေ့ရပြန်တယ်ဘယ်လိုအကြောင်းကြောင့်လဲလို့ပြန်ပြီးဆန်းစီကြည့်လိုက်တဲ့အပိုင်းမှာကန္တနှစ်ခုတော့တွေ့ပါတယ် ကန္တတကုကတော့ရှင်ရဟုလာသူကိုယ်နေသားတဲ့ကသာသနာပေါင်းဝင်ရောက်ပြီးရှင်ပြုခဲ့ပါတယ်။နှစ်ဆက်တနှစ်ယဟန်တဝါရရှိတဲ့အချိန်ကကြမှာဘုရားရှင်ကလူလယဟုလောဝါဒတုတ်တန်လို့ခေါ်ဆိုအပ်တဲ့တုတ်တန်တစ်ခုဟောပြီးတော့မူပါတယ်။ဒါကြောင့်ဘုရားရှင်ကဒီတုတ်တန်ဟောပြရတယ်လို့အကြောင်းရင်းပြန်ဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာလည်းပဲ ခန္ဓာတကုကတော့ရှင်ရဟုလာသူကြပါစို့အရင်ရဟုလာကိုရောမျက်ဤတန်တဲ့ရတ္တဖို့ရလောက်နိုင်သည့်အင်းတွေတွေကကြီးကျယ်လာပြီဆိုတာဘုရားရှင်ကပြုခန္ဓာတွေသားတွေကနေပြီးတော့နှစ်ဆက်တနှစ်အတိနှစ်ဆက်တနှစ်အတိကြံပြီးရွတ်ကြည့်မယ်ဆိုရင်နှစ်ပေါင်းဘယ်လောက်ကြာမလဲဟမ်သတ္တုနှစ်ကျော်စလေးနှစ်ဝန်းကျင်လောက်ရှိနေနော်အဲ့ဒီလောက်တရားအထုတ်တော်လဲတို့ပုဂ္ဂိုလ်တွေမဲ့ဖို့နိဗ္ဗာန်
But then Buddha Vyasin, Dagaraga, Nisabira, Dila Jizze, Tamadi Jizze, Vinya Jizze, was anything that Janjago, Bamia, Ato, Muga, Vare, and Niga Zunga, Gadaba Vyasin, Dagaraga, Rim Chipare. Gadaba Vyasin, Dagaraga, Rima, Nobin, Dagaraga, Nobin Yolaro. But here you tell Babo. ဒီတောင်ထိပ်ကလည်းပုံပတ်တောင်တို့လိုတောင်ကလပ်ပုံစံဖြစ်ပါလိမ့်မယ်လို့ယူဆရပါတယ်နော်တောင်ထိပ်ဘောကခေခေရင်တက်ပြီးတော့ကြိုးရင်းနဲ့ဆွတ်ပြီးတက်ရပြီးတောင်ထိပ်လည်းရောက်တော့ကဲအသက်ကိုငက်ွက်မှုရှိတဲ့ပုဂ္ဂိုလ်မျိုးပြန်ဆင်းလို့ကဆင်းနေတယ်အသက်ကိုငက်ွက်မှုမရှိတဲ့ဘူးဆိုလို့ရှိရင်တော့တောင်ထိပ်ကမဆင်းနဲ့တော့လို့ဒီလိုတိုင်းပင်ပြီးတော့မှကြိုးရင်းအောက်ကိုအလုံးဖ
ဘုရားရှင်တို့ကဘယ်အချိန်ခါရမယ်ဆိုတာကိုတိတိကျကျလှမ်းကြည့်လိုက်လို့မြင်တဲ့အချိန်ခါကျမှဒီနိယတဗျာဒိတ်ဆိုတဲ့ဇကားတော်များကိုမိန်ကြတော်မူခြင်းဖြစ်ပါတယ်မပြောပင်တပင်ဆိုကြပါစို့မပြောဘူးကြီးထွက်လာပြီမပြောပင်နဲ့ပတ်သက်တဲ့အသည့်အလိမ္မာဉာဏ်ပညာရှိတဲ့သတော်ကောင်းကဘယ်လိုပြောမလဲနောင်လေးလကြာရင်သို့မဟုတ်နောင်6လကြာခဲ့ရင်တော့ဒီငပြောပင်ကဒီငပြောအသည့်ကိုတို့သားရလိမ့်မယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီပုံစံအတိုင်းပဲဘုဒ္ဓမောတ္တရာဘုရားရှင်ကလည်းဒီရှင်ပါဠိယဒါရုစီအလောင်းဖြစ်တဲ့အမျိုးကောင်းသားရဲ့ယုံနာတန်တန်အစဉ်ကိုတစဉ်မိတစဉ်လှမ်းမြှောက်ပြီးကြည့်လိုက်တဲ့အချိန်ခါမှာနောင်ကဘာတိတ်ကြလို့ပွင့်ထွန်းလာမယ်ဘောရမဘုရားရှင်ရဲ့သာသနာတော်၌သီလမဲ့ငပြောဘူးကြီးပဲလို့လှမ်းပြီးညင်းတယ်နော်ကျင်းစေတဲ့ဇာတိတကမိန်ကြတော်မူခြင်းဖြစ်ပါတယ်အဲ့ဒီလိုပုဂ္ဂိုလ်တွေညစ်တဲ့ဇာတိရတတ်ပြီးတဲ့ပုဂ္ဂိုလ်တွေလည်းမိမိတို့จุတန်းဝင်မဲ့ဘုရားရှင်ရဲ့သာသနာတော်မှာတစ်ပါးအခြားအခြားသောဘုရားရှင်တို့ရဲ့သာသနာတော်တွေမှာညီမြပင်ကြိုးစားအထောက်ဈေးကံမှုမဲ့ဖွင့်ပြန်ရနိုင်တဲ့သဘောရှိသလားမရှိဘူးအဲ့ဒါကလည်းအကြောင်းတစ်ခုဒါကြောင့်ဒီလိုသင်္ကာရုမကဉာဏ်တို့တိုင်အောင်ဇနိနေကြဉာဏ်ကြုံးကိုဘာမှအထောက်ပါတော့လည်းပဲမဲ့ဖွင့်ပြန်မရနိုင်တဲ့အကြောင်းရင်းတွေကိုပြန်ပြီးဆန်းစစ်ကြည့်တဲ့အပိုင်းမှာအပိုင်းကန္တနှစ်ခုဘုန်းကြီးကတော့တွေ့ပါတယ်နော်အဲဒီယောဂီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်တွေဆိုတာဘယ်အမျိုးစားတွေမှာပါမယ်ဆိုတာဘုန်းကြီးဘက်ကတော့အတိအကျမသိပါဘူးနော်နှစ်ခုတစ်ခုတော့ဖြစ်ကောင်းဖြစ်နေတယ်သို့တော့အဲဒီလိုသင်္ခါရုဘက်ကဉာဏ်တော့တိုင်အောင်ဆိုကြပါစို့ဝိပဿနာဉာဏ်တွေကိုအထွတ်ထိပ်တော့ရောက်ရှိအောင်ကြည်ညာချက်ကိုပွားများအထောက်လို့ဒီပုဂ္ဂိုလ်များဒီတော်ကောင်းများမဲ့ညာပုံညာမရဘူးပဲထားအကျုံးထွက်မလားအထက်ဘူးလာရခတိဒိဋ္ဌိဧကံမြဲမယ်လို့ဘုရားဟောတာတဲ့သုတ်တံတစ်ခုအတိအကျရှိပါတယ်နော်အဲဒီသုတ်တံကိုနောက်ပိုင်းမှာဘုန်းကြီးဟောဖို့ညွှန်ထားပါတယ်ကဲဒီနေ့ပြောနေတာကဘယ်စကားကအချင်းခံတယ်လို့မေးတော့ဘုရားရှင်ကအမြတ်ဆုံးသောပူဇော်ခြင်းလို့ခေါ်ဆိုအပ်တဲ့တရားဖြင့်ပူဇော်ခြင်းကိုပြောနေတဲ့အပိုင်းမှာနော်မိတွေရောခေါ်ရမီသေရီဂါထာမှာလာရှိတဲ့ဂါထာလေးကိုအနက်တိပဲပြောနေတဲ့အပိုင်းကန္တဖြစ်ပါတယ်နော်မိရတော်ဂေါရမီကဘယ်လိုဟောခဲ့သလဲအာရဟတဝရိယပဟိတတေနိသန္တံလပရဂမေသမဂေတဝဂေပတေဧသာဗုဒ္ဓနာဝန္ဒနာကောင်းလိုက်တဲ့ဂါထာလေးနော်ဘာပြောလဲအာရဟတဝရိယအပြင်းအထန်ကျဉ်ကြံကြောကိုဘောမြအထုတ်တတ်သည်လုံးလာဝရိယရှိကြကုန်တော်စိတ်ဓာတ်ကိုသူကမြင့်တင်ပေးတာကိုဝရိယပြောတယ်စိတ်ဓာတ်ကိုမြင့်တင်ပေးတယ်သီလကျင့်ခြင်းကိုလက်တွေ့ကျင့်တဲ့နေရာသမာဓိကျင့်ခြင်းကိုလက်တွေ့ကျင့်တဲ့နေရာဝိညာဉ်ကျင့်ခြင်းကိုတကယ်လက်တွေ့ကျင့်တဲ့နေရာမှာမိမိရဲ့စိတ်ဓာတ်ရှင်းကြပြီးမတော့အောင်စိတ်ဓာတ်ကိုမြင့်တင်ပေးထားတဲ့လုပ်ငန်းကိုဘာပြောတယ်အပြင်းအထန်ကြိုးစားအထောက်တဲ့လုံးလာဝရိယရှိတဲ့ပုဂ္ဂိုလ်လို့ဒီလိုပြောနေတယ်နော်ဒါကြောင့်အာရဒဝရိယအမြင့်အထံကြိုးစားအထုံထားအသည့်လုံလဝရိယရှိကြကုန်သောပဟိတတိနိဗ္ဗာန်သို့ဆင်းလွတ်ထားအပ်သောစိတ်ဓာတ်ရှိတော်မူကြကုန်သောတနည်းပဟိတတိနိဗ္ဗာန်သို့ရောက်ကြောင်းဖြစ်သည့်ကျင့်ဝတ်ပฏิပတ်၌ဆင်းလွတ်ထားအပ်သောစိတ်ဓာတ်ရှိတော်မူကြကုန်သောပဟိတတကနိဗ္ဗာန်သို့ဆင်းလွတ်ထားတဲ့စိတ်ရှိတယ်ဆိုပြီးဒီလိုနဲ့အနေအထားပဲထွက်တယ်။နောက်တစ်ခုကတော့နိဗ္ဗာန်ရောက်ကြောင်းကမ္မထအယုံပေါ်မှာအမြဲတမ်းစိတ်ကိုဆင်းလွတ်ထားတယ်ဒီလိုနဲ့အနေအထားပဲတစ်မျိုးထွက်ပါတယ်။နှစ်ခုသလုံးကတော့အလုံးအမှန်ကြီးပဲနော်။ဒါကြောင့်ဗဟိတတေနိဗ္ဗာန်သို့ဆင်းလွတ်ထားအပ်သောစိတ်ဓာတ်ရှိတော်မူကြကုန်သောဗဟိတတေနိဗ္ဗာန်ရောက်ကြောင်းကမ္မထအယုံပေါ်၌စိတ်ဆင်းလွတ်ထားအပ်သောစိတ်ဓာတ်ရှိတော်မူကြကုန်သောနေဇံအမြဲတန်လာပရကမေနေဇံတန်လာပရကမေမရရှိသေးသောတရားတို့တရားမြတ်ကိုရရှိဖို့ယံရရှိမည်သောတရားတို့တရားမြတ်၏ရတ္တဘုတိုင်အောင်စီပင်တို့ဘဝရအတွေ့မြဲမြံခိုင်ခံသောလုံလဝရိယရှိတော်မူကြကုန်သောယောဂီပုဂ္ဂိုလ်များတရားအထုတ်ပြီဆိုရင်မိမိတို့ရဲ့စိတ်ဓာတ်ကိုမြင့်တင်ထားဖို့လိုတယ်။နိဗ္ဗာန်ဘက်ကိုဆင်းလွတ်ထားဖို့လိုတယ်။သို့မဟုတ်
Nibban yao jong gamata ayo bodo mihiro yin sikwa Mietan po song se lo thapo lo ade Pendero yogi drago ni disagali lekhan nai mala Si diyaro thayma ye sikwa ingbeko se lo thare so yungo di diya ya nai ba ma Diyaro ato ba ye Masne dunga bongi yoga budu lo poli Tugali diyo disni le yao la bare Many don't got a look at Pony with the Dinido Mudo. Look at any bunch of this, there are the videos. Look at them, eh? Bafilule. The Antolo Maya of Wood, Bello John Mayadle. The Antime is Russian, the video got. Tanyadi will be seen even 20 days. Bafilule. Look at Tanya Boyon, the market. Boyon di tang dare bogo tanya wele boyon pini de achin kan jaro du lutwe me lo chao de achin kan ga tanya twet de achin pini de tanya twet de achin pini de achin kan jaro tya thai mi so lo shin ai tanya di we we pi lo sin yin ni be twet twet ni de ari lo tanya di we pi sin twet ni me so lo shin le di nibban yat nai ba ma la kin di bek ga chao khyan ma ri ba myan twet ni lo ma ti no ba ni ye ni chao phwe me so pi Let you be yet to be the young woman, young one, lamb beetle, say, look, Tom, and say, good, say, look, Tom, and say, what did Yaga Yanin Bama? Yanin Moon, that job. They are at home, solution, and say, go, bever, go, slow time, eh? Neighbor, bedo, say, look, tad, and say, here. Not the need you enough. Neighbor, young, young, Jim, but the bottle, cause of a day, come at her, I own board, say, go, say, look, time, eh? I didn't say, look, be it, think, come on. Now that they could, Nathan Dana Bragami Yemian can gun that Lola Waria, Giam. Yemian can gun that Lola Waria, Saga, Bob Yora, little middle. Maya did it, the Adu Diam Yago, Yashi Boya. Yashi beat it, the Adu Diam Yadi. Rather for die on. Deep in Dova Boya, address Yemian can gun that Lola Waria, Giam. Wariya mye bo malo ula Takhad lera wariya ka mye re Sita ka mye de lo jare Takhad lera lona wariya ka Ma mye bian wu shio cha la jane Sita ka mye miyan khengan de dapho si la Mishibu Thabin me lo Uzzendo phyashin ye tadala roma Atho tato yashi dware dro gongji de ka Belu dapho si jate le Nenali nadi da Nyo vlo ka kuni ka no Ye do be yo damana da dalina nigami no goromba da da nami. De badi bada amanda wigasa la damu dani budi bunza mana. Idami dangi redana bani dan idina disina dudi hodu. Ye kina dawa ajinkile da ado leo jagingwa yana shimya jidodi. Gorama dadana mi gorama mya swa yawa thain lin dadana ro mya twin nai dan le na jao taw ni ba ma mya khan yin hla swa do manata tama di ni shin do saida phin thumba yau tan lon swa jo ko athot do mu ja goun ni phi ve nika mi no kilita hu apukha thain ma a shin ju ywe kin lo thwet myaw do mu ja le goun mi ဒီနော်ဘယ်လိုကြီးညိုပေါ့ကောင်းလဲညာနာမထင်မြတ်ဖြစ်မြတ်သူတော်ကောင်းကြီးတွေဒီဂေါရမမြတ်စွာဘုရားရဲ့သာသနာတော်တွင်မှတရားအထုတ်တဲ့အချင်းခံမှာဘယ်လိုစိတ်ဓာတ်ရှိကြသလဲကြောက်တောင်ကြီးပမာမြေမြန်ခိုင်ခန့်တဲ့သမာဓိနဲ့ရှင်တဲ့စိတ်ဓာတ်ရှိကြတယ်အဲ့ဒီစိတ်ဓာတ်ဖြင့်ဘာလုပ်သလဲသောဘာယုတ်တန်လွန်စွာကြွတ်ကိုအထုတ်တော်မူကြကုန်ပြီဖြစ်ပေ အပြင်းအထန်လွန်စွာကြွတ်ကိုအထုတ်တော်မူကြတယ်အထုတ်တော်မူတဲ့အတွက်ဘာဖြစ်လဲယေခိနာတဝအကျင့်ကိလေသာအတော်လျောကြခြင်းကွာယန္တာရှင်များကြီးတို့သည်ဂေါရမသန္တနာမိဂေါရမမြတ်စွာယောဝထိန်လင်းသန္တနာတော်များတွင်၌ဓာလိနာကြောက်တောင်းကြီးပမမြခိုင်းလှစွာသောမနတသမာဓိနှင့်ရှင်သောစိတ်ဓာတ်ဖြင့် ဘုဗ္ဗယုတ်တာလွန်စွာကြွတ်ကိုအထုတ်တော်မူကြကုန်သည်ဖြစ်၍နိဂာမိနောကိလေသာဟူအမှုခံသိမ့်မှအရှင်ကြွတ်၍ကင်လွတ်ထွက်မြောက်တော်မူကြလေကုန်၏ဒ
ေခိနာတဝါထိုယန္တာပုဂ္ဂိုလ်မြတ်ကြီးတို့သည်အမတ္တသုတိပြည့်ကျွေးမဲ့ခမအတိချေပြည့်စည်ခြင်းမရှိသောအမတ္တနိဗ္ဗာန်တရားတော်မြတ်တို့ဝိကရှာအယုံပြုသောအဖြစ်တယောက်တော်မူကြကုန်သည်ဖြစ်၍မုဒ္ဓပစ္စည်းဥစ္စာအနည်းငယ်မျှမကုန်ကြရဘဲလတ္ထာလူရခဏအလွယ်ပင်ရတော်မူကြကုန်သည်ဖြစ်၍နိဗ္ဗူတိန်ဖလသမဘအငိမ့်တအယတာကိုဘုံသာမနသုံးဆောင်ခစားတော်မူကြကုန်လျက်ပฏิပတ္တာမိမိတို့ရောက်ရှိအပြီးရရှိပြီးဖြစ်သည့်အရတ္တဖို့တို့အသည့်တဖန်ဝင်းစားတော်အဖြစ်ဆက်ရောက်တော်မူကြလေကုန်ပြီသံဃေယဟန္တာသံဃာတော်မြတ်၌ဣဒံပိရတနံဤမြတ်တို့ဘွယယရဏအဖြစ်သိတာဘွယအကြောင်းနှစ်သက်ခွဲဂုဏအပေါင်းသည်လီပဏိတံထုမြတ်တော်မူလှပါပေ၏ဣဒိနာသစ္စေနဝဇင်မင်္ဂလာဤသစ္စာစကားကြောင့်ပဏိနံအပေါင်းများစွာတတဝါတို့အားသူတို့ဘေးရန်ကုန်ကင်းချမ်းသာဤမြတ်ခြင်းသည်ဟောတူမုတ်ချမဲ့တွင်ဖြစ်ပါစေတည်းဝေဒာလီဒီမဘုရားရှင်ကိုရော်တိုင်းကတစ္ဆာပြုခဲ့တဲ့တရားဒေသနာကထာလေးတစ်ခုဖြစ်ပါတယ်ယရဏတုတ်တံမှလာရှိပါတယ်နော်ဒီတော့ယန္နာဖြစ်သွားတဲ့ကိရိတာအပုခတိမှကျွတ်လွတ်ထွန်းမြောက်တော်မူတဲ့ထိုပုဂ္ဂိုလ်ကြီးတွေကဘာလို့ကြသလဲကြောက်တောင်ကြီးပမာမြင်းမြန်ခိန်ခန့်တဲ့စိတ်ထားဖြင့်သီလကျင့်စဉ်သမာဓိကျင့်စဉ်ပိညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ဒီကျင့်ဝတ်ပฏิပတ်တွေကိုလွန်စွာကျုပ်ကိုအထုတော်မူကြတယ်ဒီလိုအထုတော်မူတဲ့အတွက်ကြောင့်ကိလေသာဟုအပုခတိမှအရှင်းကျုပ်ပြီးကိလေထွံ့မြောက်သွားတော်မူကြတယ်ကိလေသာဆိုတဲ့အပုခတိမှအရှင်းကျုပ်ပြီးကိလေထွံ့မြောက်တော်မူတဲ့အတွက်ထိုယန္တာပုဂ္ဂိုလ်များကြီးတွေဘာလို့ကြသလဲအရတ္တမေဆိုင်ရင်ကိလေသာမှလွတ်တယ်အရတ္တဖို့ဆိုင်ရင်ကိလေသာမှဂွလုံးကျွလွတ်တယ်အရတ္တမေကကိလေသာအလုံးကိုပယ်တတ်တယ်ရတ္တဘုကြတော့ကိရိတာအလုံးကလွတ်သွားတယ်လွတ်သွားလိုက်တဲ့အခါမှာရတ္တဘုရောက်ရှိသွားတဲ့ဒီယန္တာမထေရမြတ်ကြီးတွေဘာလို့ဒီရတယ်မိမိတို့ရရှိထားတဲ့ရတ္တဘုသမဘတ်ကိုတဖန်ပြန်ပြီးတော့ဝင်စားကြတယ်ရတ္တဘုသမဘတ်ကိုဝင်စားတဲ့အချိန်ခါမှာဒီရတ္တဘုစိတ်ကြီးကရတ္တဘုသမဘတ်စိတ်ကြီးကဘာကိုအာယုံပြုတယ်လို့မေးတော့အမတ္တသုတိပြကျွေးဘေကမသိကျေပြည့်စည်ရခြင်းမရှိသောအမတ္တနိဗ္ဗာန်တရားတော်မြတ်တို့ဝိကရှာအယုံပြုသောအဖြစ်တယောက်တော်မူကြကုန်သည်ဖြစ်၍ဘယ်တော့မှသိကျေပြည့်စည်မှုမရှိတဲ့မတရားအမြင့်နိဗ္ဗာန်တကြီးကိုအယုံလှမ်းပြီးပြုနေကြတယ်အဲ့ဒီလိုအယုံလှမ်းပြုတာပတ်စံဘလောင်များကုန်တယ်လို့မေးတော့မူတာပစ္စည်းဥစ္စာအနည်းငယ်မျှမကုန်ကြရပဲလတ္တလူရခဏအလွယ်ပင်ရတော်မူကြကုန်သည်ဖြစ်၍ဒီဖလသမဘအငိမ့်တအယတာကြီးနိဗ္ဗာန်ရဲ့တန်တိဒုက္ခအငိမ့်တအယတာကြီးကိုသုံးဆောင်ခံစားခြင်းလို့လှမ်းပြီးတော့အာယုံယူလိုက်လို့ရှိရင်ပဋ္ဌာန်လည်းတပြားမှမကုန်ဘူးပဋ္ဆန်တပြားမှမကုန်ရုံနဲ့လားဆိုတော့မကဘူးလတ္တလူရခဏအလွယ်ပင်ရတော်မူကြကုန်သည်ဖြစ်၍နေဗုဒ္ဓိဖလာသမဘာအငိမ့်တအယတာကိုပုံစံမာနသုံးဆောင်ခံစားတော်မူကြကုန်လျက်ပฏิပတ္တမိမိတို့ရောက်ရှိအပြီးရရှိအပြီးဖြစ်သည့်အရတ္တဘုသောအတ္တတဖန်ဝေစားသောအဖြစ်ဆက်ရောက်တော်မူကြလေကုန်ပြီပတ်စံလည်းတပြားမှမကုန်ဘူးအစဉ်အတန်အမြင့်မားဆုံးဖြစ်တဲ့အရတ္တဘုသမဘချမ်းသာဒုက္ခအကြီးကိုလည်းလှမ်းပြီးတော့အာယုံယူလို့ရတယ်မတေယအမြင့်နိဗ္ဗာန်တရားတော်မြတ်ကြီးကိုအရတ္တဘုစိတ်ဖြင့်တဏှာကြီးအလိုရှိကတဏှာကြီးနေလှမ်းပြီးအာယုံယူပြီးနေနိုင်တယ်။နဏှာကြီးအလိုရှိကရင်လဲနဏှာကြီးလှမ်းအာယုံယူပြီးတော့နေထိုင်နိုင်ကြတယ်။ပဋ္ဌံဘလောက်ကုန်လဲ။မကုန်ပါဘူးနော်။ပဋ္ဌံတပြားမှမကုန်တဲ့ဒီလောက်ကြီးကျယ်မြင့်မြတ်နေတဲ့ချမ်းသာဒုက္ခကြီးကိုဒီယန္တာမထေရမြတ်ကြီးတွေကဘာနဲ့ရင်းနှီးပြီးတော့ကျင့်ကြံတွေ့ကိုပွားများအထောက်ခဲ့ကြတယ်လေ။ဒံလီနာကြောက်တောင်ကြီးပမမြခိုင်လာစွာသောမနတာတမာတိနှင့်ရှင်သောစိတ်ဓာတ်ဖြင့်ကြောက်တောင်ကြီးပမမြညံခိုင်ကဲ့နဲ့တမာတိနှင့်ရှင်နေတဲ့စိတ်ဓာတ်တွေနဲ့ကြည်ညာတုတ်ကိုပွားများအထုတ်ကြအထုတ်လို့ဒီလိုရရှိကြတာဒီလိုဆိုရင်ကျော့ကျော့ပော့ပော့နဲ့အထုတ်ယုံနဲ့တော့ရနိုင်ပါမလားမရနိုင်ဘူးဒါလိုအပ်တယ်နော်ဒါကြောင့်
နိစ္စဒါနပရဂမေမယရှိသေးသောတရားတို့တရားမြတ်ကိုယရှိဖို့ရာယရှိမည်ဖြစ်တဲ့ယရှိမည်ဖြစ်သည့်တရားတို့တရားမြတ်ကိုလည်းအရတဖို့တိုင်အောင်စီးပင်ပြန်ပွားဖို့ရာမြဲမြဲခိုင်းကံကြီးမားသောလုံလဝရိယရှိတော်မူကြကုန်သောသမဂေသီလသမာဓိပညာဂုဏ်သိက္ခာအဖြင့်ညီညွတ်လျက်ရှိတော်မူကြကုန်သောသာဝကေအရိယသာဝကတို့ကိုညောအချင်းအမမထာတစုံကြောက်သောပုဂ္ဂိုလ်တ ত্ত্ব ဝါသည်ပတိဖူးမြော်ခဲ့လျာ၏ပတိဖူးမြော်ခွင့်ရရှိလျာ၏ပုဂ္ဂိုလ်တယောက်ကခုလိုပေါ့အပြည့်အထံကြိုးစားအထုတ်နေတဲ့နိဗ္ဗာန်သို့ဆင်းလွတ်ထားအပ်တဲ့သို့မဟုတ်နိဗ္ဗာန်ရောက်ကြောင်းကမ္မဋ္ဌာန်းအယုံပေါ်သို့ဆင်းလွတ်ထားတဲ့စိတ်ဓာတ်အမြဲရှိနေတဲ့မရရှိသေးသောတရားတို့တရားမြတ်ဒီကိုရရှိဖို့ရန်ရရှိပြီးဖြစ်နေတဲ့ဒီတရားတို့တရားမြတ်ဒီကိုအရဟတဖို့တိုင်အောင်စီးပင်ပြန်ပွားဖို့ရန်အတွက်ငြင်းမြန်ခိုင်ခန့်တဲ့လုံလဝရိယရှိနေတဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုအညီအညွတ်ကျင့်ကြံကြွကိုပွားများအထောက်တော်မူကြတဲ့ဘုရားရှင်ရဲ့အရိယသာဝကတပည့်ကြီးကိုပုဂ္ဂိုလ်တ ত্ত্ব ဝါတစုံတယောက်ဒီအကဲ၍ဖူးမြော်ခဲ့ရမယ်ဆိုရင်နော်ဣဒ္ဓဤကဲ့သို့သမ္မာပရိပတ်ကိုကျင့်ကြကြုတ်ဘောမြတ်အထုတ်၍နေခြင်းသည်ကဗုဒ္ဓနာကိင္ကဝါလူတေစုမကပွင့်ပေါ်တော်မူကြပြီကုန်သောသမ္မာသံဗုဒ္ဓဗျာရှင်တို့အားဝန္ဒနာရှိခိုးခြင်းမိပါ၏ဒီလိုဖူးလဲဖူးတွေ့ရပြီဆိုကြပါနော်အဲဒီလိုဖူးတွေ့နေရတဲ့ဒီတော်ကောင်းတွေဟာဘာလို့နေတာလဲလို့မေးရင်သူတို့ရဲ့ကောင်းမွန်မှန်ကန်နေတဲ့သမ္မာပရိပတ်ကျင့်ဝတ်တွေဖြင့်ကိင္ကဝါလို့သက်စုမကပွင့်ပေါ်တော်မူကြပြီးတဲ့ဘုရားရှင်တို့အားရှိခိုးနေခြင်းမြည်တယ်။ဘုရားကိုအမျက်ဆုံးသောပူဇော်ခြင်းဖြင့်ပူဇော်နေသည်မြည်တယ်လို့ဒီလိုဖွင့်ဆိုထားတယ်နော်။ဘာဖြစ်လို့လဲဆိုတော့ဥစ္စာကအဲ့ဒီလိုပူဇော်နေတဲ့ပုဂ္ဂိုလ်တွေဟာအဘိဘိဇုကြီးမှလည်းမလွတ်မြောက်ကြဘူးလား။လွတ်မြောက်တယ်ဘိုးဘေးဆိုကြီးနဘေးဆိုကြီးသေဘေးဆိုကြီးမှလည်းမလွတ်မြောက်ဘူးလားလွတ်မြောက်တယ်။နောက်တတ္တပံဘောတိမှာသို့မဟုတ်အမိဝန်းတွင်မှာပရိသန္တိဒီနိယာချင်းဆိုတဲ့ဘေးဆိုဒုက္ခကြီးမှလည်းမလွတ်မြောက်ကြဘူးလားလွတ်မြောက်တယ်။မန္တရဝဇင်းဒုက္ခအလုံးကြီးမှဂွင်းလုံးကျွတ်လွတ်မြောက်စေနိုင်တဲ့စွမ်းအင်အပြည့်အဝရှိတဲ့ပူဇော်ခြင်းဖြစ်တယ်။ဒါကြောင့်ဒီဓမ္မပူဇော်လို့ခေါ်ဆိုအပ်တဲ့ရှင်ဝပฏิပတ်ဖြင့်ဘုရားရှင်အားပူဇော်ခြင်းကိုဘုရားရှင်သည်သိပြီးတော့နှိမ့်ချတော်မူပါれเนาะအဲဒီလိုနှိမ့်ချတော်မူတဲ့အတွက်ဘုရားရှင်ကထိုပရိနိဗ္ဗာန်စံလွန်တော်မူမဲ့ညမှာအာမိသပူဇော်လို့ခေါ်ဆိုအပ်တဲ့ပစ္စည်းလေးပါဖြင့်နတ်တွေမြမာတွေကပူဇော်မှုကိုဘုရားရှင်ကပယ်မြင့်တော်မူခဲ့ခြင်းဖြစ်တယ်ဆိုပြီးဒီလိုဖွင့်ဆိုထားပါれเนาะဒီနေရာမှာဘုန်းကြီးတို့ဒီသက္ကဝတိသုတ်တာမှာလာတဲ့ကောင်းတုံချက်ကလေးနည်းနည်းတော့ဘုန်းကြီးဒီညမှာပြောခြင်းပါတယ်တော်ဝါရင်တက်တန်းတူကြတယ်နော်ဒီပူဇော်ရခြင်းအကျိုးတရားနဲ့ပတ်သက်ပြီးလာရှိတာပါတော်ဝါရင်တက်တန်းတူလာတဲ့အချိန်ခါမှာဘာရင်စွမ်းမို့လာတယ်လို့မေးရင်တရားလေးမျိုးကစွမ်းမို့လာတယ်သူစိတ်တရားတွေကိုဖြစ်ကျင်နေတဲ့တော်ကောင်းတွေကအရင်တည်းညော်နေသွားတယ်သူစိတ်တရားတွေကိုလိုက်စားနေတဲ့လူမိုက်တွေကပို့ပြီးတော့အရေးအတွက်များလာတယ်ဒါကအကြောင်းတကုနောက်တကုအာဓမရာဂအာဓမရာဂတရားတွေကတဖြည်းဖြည်းအင်အားများပြားလာပြန်တယ်အာဓမရာဂဆိုတာကတော့အမိအပေါ်မိကြီးမိတွေဘာကြီးဘာတွေစတဲ့ထို့ထို့ပုဂ္ဂိုလ်တွေအပေါ်မှာမတရားသောရာဂတွေဖြစ်နေနော်နောက်တကုဝိသမလောဘတရားသောနိလန်းဖြင့်လောကဓမ္မတာထုံးစံအတိုင်းအိမ်တော်မှုပြုတ်ထားတယ်ပဲဆိုကြပါစို့ဒါပေမဲ့လည်းအဲ့ဒီလိုအိမ်တော်ရှင်အချင်းချင်းမှာအလွန်ပြင်းထန်နေတဲ့တေတမှုတွေကိုဝိသမလောဘလို့ခေါ်ပါတယ်အဲ့ဒီဝိသမလောဘတရားတွေကလည်းသုခေကာလမှာနှမလာပြီအင်းအားကောင်းလာပြီနောက်တစ်ခုမိစ္ဆာဓမ္မမိစ္ဆာဓမ္မဆိုတာကတော့ယောက်ျားအချင်းချင်းရာဂဖြစ်တယ်အမျိုးသမီးအချင်းချင်းရာဂတွေသိဖြစ်တယ်မတော်မတရားတဲ့ဒီရာဂလိုလတ်တတ်မဲ့တဲ့ရာဂတရားတွေကသိသွားမှုလာပြီအဲ့ဒီတရားလေးမျိုးလွမ်းမှုလာပြီဆိုလို့ရှိရင်လူတို့ရဲ့သက်တမ်းစီတစ်ချင်းစီဒူလာတယ်အဲ့ဒီတော့အဲ့ဒီလိုသက်တမ်းမတော်အောင်သက်တမ်းရှိခြင်းနဲ့ဆိုလို့ရှိရင်ဘာလို့ရတယ်ပူဇော်သင့်ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ရပါတယ်ပူဇော်သင့်ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကခုနက
ရဏသုံးပါးဖြစ်တဲ့အကြောင်းပြောခဲ့ပြီးပြီ။ခုအပိုင်းမှာတော့နောက်ထပ်အတ္တကရကဆက်ပွင့်ထားတာကမိဘတွေမိမိတဲ့အသက်ဂုံသိက္ခာအဖြစ်ကြီးနေတဲ့အကိုတို့အမတို့စတဲ့ပုဂ္ဂိုလ်တွေဦးကြီးဦးလေးဘာကြီးဘာတွေစတဲ့ပုဂ္ဂိုလ်တွေဘိုးဘစတဲ့ပုဂ္ဂိုလ်တွေဆွေမျိုးတွေမှာတပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါရဲ့။အဲအိမ်တော်ချင်းဖြစ်ခဲ့ကြမယ်ဆိုလို့ရှိရင်ယောက်ျားမလုပ်တဲ့ပုဂ္ဂိုလ်ယောက်ျားကလေးလုပ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေနဲ့ဆက်နွယ်နေတဲ့မိကြီးမိတွေဗာကြီးဗာတွေအဆက်ရှိတဲ့ဆွေစဉ်မျိုးဆက်အသက်ဂုံသိက္ခာကြီးမားနေတဲ့ပုဂ္ဂိုလ်တွေဟာတပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေပဲအဲ့ဒီလိုပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ခြင်းကိုလည်းပဲဘာဖြစ်တယ်လဲဣတိတံပိဟိပူဇာကုသလဓမ္မသင်္ခါတတ္တအာယုအတ္တိဝုတိဟေတုဒ္ဒသာမင်္ဂလမေဝဣတိတံပိထိုပုဂ္ဂိုလ်တို့အားလည်းပဲပူဇာပူဇော်ခြင်းသည်ကုသလဓမ္မသင်္ခါတ္တကုသိုလ်ဓမ္မဟုခေါ်ဆိုအပ်သည်အဖြစ်ကြောင့်အမိကိုယွသေးစွာပူဇော်တယ်ပူဇော်တယ်ဆိုတာကဘုရားကပြောတဲ့အတိုင်းပါပဲနော်မိဘတွေကိုပစ္စည်း၄ပါးဆိုတဲ့အမိသားဖြင့်ပူဇော်ခြင်းဆိုတာကလည်းဒါပူဇော်တယ်လို့ဘုရားအကိုအမစားတဲ့အသက်ကိုသိကကြီးမားနေတဲ့ထိုပုဂ္ဂိုလ်အပေါ်မှာဒီစီလေးပါးဖြင့်ပူဇော်ခြင်းသူတို့ရဲ့သုဆုံးမှจิตတွေကိုလိုက်နာပြီးတရားဖြင့်ပူဇော်ခြင်းဆိုတဲ့အာမိသပူဇာဓမ္မပူဇာဒီနှစ်မျိုးဖြင့်ပူဇော်ခြင်းဟာလည်းဘာဖြစ်တယ်လဲဣတိတံမိပူဇာထိုအသက်ကုန်သိက္ခာအမိယေစုကြီးမားကြသည့်မိဘဘောဘာအကောအမအစရှိသောပုဂ္ဂိုလ်တို့အားအာမိသပူဇာဓမ္မပူဇာဟုခေါ်ဆိုသောနှစ်မျိုးသောပူဇာခြင်းဖြင့်နှစ်မျိုးသောပူဇော်ခြင်းဖြင့်ပူဇော်ရခြင်းသည်လည်းပဲကုသလဓမ္မသင်္ခါတ္တကုသိုလ်ဓမ္မဟုခေါ်ဆိုအပ်သည့်အဖြစ်ကြောင့်အမိကိုလှူမယ်ကုသိုလ်မရှိဘူးလားဖြစ်တယ်အဖတ်ကိုလှူတဲ့နေကုသိုလ်မရှိဘူးလားဖြစ်တယ်အမိရဲ့ဇကအဖတ်ရဲ့ဇကဒီကိုရိုသေးစွာလိုက်နာပြီးတော့ကြည်ညာချုပ်ကိုပွားများအထုတ်တယ်ကုသိုလ်မဖြစ်ဘူးလားဖြစ်ပါတယ်တို့တော့အမိဘကကောင်းသောညွှန်ကြားချက်ညွှန်ကြားတတ်ဘူးလို့ဒါပြောရပါနော်သီလမရှိတဲ့သားကိုသီလရှိအောင်တမာတိမရှိတဲ့သားကိုတမာတိရှိအောင်ပညာမရှိသေးတဲ့သားကိုလည်းပညာရှိအောင်အမိကအဖကအကိယမြညွှန်ကြားခဲ့ရင်ဒီညွှန်ကြားချက်ကိုရိုသေစွာလိုက်နာပြုကျင့်ခြင်းဒီအမိအဖကိုပူဇော်ခြင်းလို့ပဲခေါ်ပါတယ်နော်အဲ့ဒီပူဇော်ခြင်းတွေဟာကုသိုလ်တရားတွေလို့မပြောနိုင်ဘူးလားပြောနိုင်ဒါကြောင့်ကုသလဓမ္မသင်္ခါအတ္တကုသိုလ်ဓမ္မဟုခေါ်ဆိုအပ်သည့်အဖြစ်ကြောင့်အာယုအာဒီဝုဒ္ဓိဟေတုဒ္ဒသအသက်ရှင်ခြင်းအစရှိသောជីវတုတ်တဲ့ချင်းရဲ့အကြောင်းတရားကိုဖြည့်ခြင်းကြောင့်မင်္ဂလာမေဝမင်္ဂလာမြည်သီသာလင်သည်ဒီလိုမိဘသက္ကမိဘကိုပစ္စည်းလေးပါးဖြင့်ပူဇော်ခြင်းမိဘဘိုးဘအစရှိတဲ့အသက်မိမိနဲ့ကြီးတဲ့ပုဂ္ဂိုလ်တွေရှင်မျိုးတွေအဲဒီလိုပုဂ္ဂိုလ်တွေရဲ့သက္ကကိုနာယူခြင်းအာမိသပူဇာဓမ္မပူဇာဆိုတဲ့ဒီပူဇော်ခြင်းနှမျိုးဟာလေကုသိုလ်တရားလို့ခေါ်ဆိုပါတယ်ကုသိုလ်တရားလို့ခေါ်ဆိုခြင်းကြောင့်ဒီကုသိုလ်တရားတွေကဘာအကြောင်းဖြစ်တယ်လို့မေးတော့အသက်ရှင်ခြင်းအစရှိတဲ့ជីវတွတ်တဲ့ခြင်းအကြောင်းတရားတွေဖြစ်တယ်လူလောကရဲ့ជីវအကြောင်းတရားတွေဖြစ်နေတယ်အဲဒီလိုလူလောကရဲ့ជីវအကြောင်းတရားဖြစ်ခြင်းကြောင့်ဒီတရားတွေကိုလည်းမင်္ဂလာလို့မြတ်စွာဘုရားကဟောနေပါတယ်နော်အဲ့တော့ဘယ်မှာဘုရားရှင်ကဒီအကြောင်းကိုဟောထားတယ်လို့မေးတော့ဒီသက္ကဝတိသုတ်တမှာပဲဟောထားပါတယ်နော်ဒေမတေယဘုံတန်တိပိတေယတမေညာပြေမေညာကုတေကုလင်စိတပဇာယိနောဣဒံကုသလဓမ္မံသမထာယဝိဒိတန်တိဒေတေသကုသလနံဓမ္မနံသမထာနာဟိတုအာယုနာပိဝိဒိတန်တိဝိနေနာပိဝိဒိတန်တိဒုက္ခေနာပိဝိဒိတန်တိပလေနာပိဝိဒိတန်တိပညာယပိဝိဒိတန်တိဒီလိုခင်ဗျားဟောတာပါပြောတာလေအမိကိုယောသေးစားပြုစုလုံကျွေးတဲ့အမိရဲ့စကားကိုယောသေးစားလိုက်နာတယ်အဖကိုယုံကြည်စွာပြုစုလုံးကျွေးတဲ့အဖရဲ့စကားကိုယုံကြည်စွာလိုက်နာတယ်။ယဟန်ပုံနာတွေကိုယုံကြည်စွာပြုစုလုံးကျွေးတဲ့ယဟန်ပုံနာရဲ့သုဆုံးမချက်ကိုယုံကြည်စွာလိုက်နာတယ်။အမျိုးအနမအသက်ဂုံသိက္ခာအဖြစ်ကြီးမားနေတဲ့ပုဂ္ဂိုလ်တွေကိုယုံကြည်တဲ့လိစ္ဆာတွေမြန်တို့တဲ့ပူဇော်တယ်။အဲဒီလိုပူဇော်ခြင်းဒီဘာဖြစ်တယ်လဲ။ကုသိုလ်တရားတွေကိုစောင့်တည်ပြီးကောင်းစွာကျင့်သုံးနေခြင်းကြီးတယ်။အဲဒီလိုကုသိုလ်တရားတွေကိုအောင်စွာသောက်တည်ပြီးကျင့်သုံးခြင်းတည်းဟုသောအကြောင်းတရားကြောင့်အသက်လည်းရှည်လာလိမ့်မယ်၊ဒုဗ္ဗလာလိမ့်မယ်၊ညိုအစင်းတွေလည်းဒုဗ္ဗလာလိမ့်မယ်၊ချမ်းသာဒုက္ခတွေလည်းကြီးပွားတို့တဲ့လာလိမ့်မယ်၊ကာယဗလတွေလည်းကြီးပွားတို့တဲ့လာလိမ့်မယ်၊ပညာဗလလို့ခေါ်ဆိုအပ်တဲ့ဉာဏ်ပညာတွေလည်းကြီးပွားတို့တဲ့လာလိမ့်မယ်။ဘာကြောင့်လဲ။အကြောင်းကတော့ဒီလိုပါ။ဘ
ဘုဇောလိုက်တဲ့အချိန်ခါမှာတို့ဘုဇောနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာကုသိုလ်တရားတွေတို့ဘာမလာဘူးလားတို့ဘလာတယ်ဘာကုသိုလ်တွေလဲအာမိသာဘုဇာလို့ခေါ်တဲ့ပစ္စည်းလေးပါဖြင့်ဘုဇောမယ်ဆိုလို့ရှိရင်လည်းဒါနကုသိုလ်စေတနာသီလကုသိုလ်စေတနာတွေတို့ဘာမလာဘူးလားလာပြီဓမ္မဘုဇာခေါ်တဲ့တရားဖြင့်ဘုဇောကြမယ်ဆိုရင်လည်းသီလကုသိုလ်စေတနာတမာတိကုသိုလ်စေတနာဝိပဿနာကုသိုလ်စေတနာဆ
ဒီစကားလေးကြားကုန်ကြပါနော်တို့နဲ့တို့ဂရိသစ္စာတွေကသိရှိနေကြပြီဒါမိဘကိုစတ်ထားပြောတာပါနော်အကိုရင်းအမရင်းဆွေမျိုးသားကြီးတွေမိကြီးမိတွေဘာကြီးဘာတွေဦးကြီးဦးလေးအစရှိတဲ့ပုဂ္ဂိုလ်ကြီးအလုံးအပေါ်မှာပဲနော်အလုံးဂရိသစ္စာရှိကြပြီယုသေးသောတို့နဲ့တို့ပြုကျင့်နေပြီအဲဒီလိုအချင်းခါမှာဂရိသစ္စာတည်လာပြီဆိုလို့ရှိရင်ဘာဖြစ်လဲဂရိသစ္စာတည်တော်ခဝဲဩဇာလေးနဲ့ဘောထွန်းတည့်ရွနမျက်သစ်ပင်သေးဘက်ဝင်ဤဂရိသစ္စာတည်လာပြီဆိုလို့ရှိရင်ညည်စီဩဇာတွေကအပေါ်ကိုအလုံးလုံးတက်လာတက်လာပြီးတော့နမျက်သစ်ပင်တွေတောင်းမှအလုံးသေးဘက်ဝင်ကုန်ကြတယ်ဘာကြောင့်လဲအကြောင်းလေးတွေကဒီလိုပါသာသမီနဲ့မိဘတို့ခုလိုပေါ့မေတ္တာဓာတ်တွေကူးချဲ့လာတဲ့အချိန်ခါမှာထိုးတော်ကောင်းတွေကတကယ်လက်တွေတီးလာခြင်းနဲ့သမာဓိခြင်းနဲ့ပညာခြင်းတွေကိုကျင့်နေကြပြီဆိုရင်ထိုသမာဓိဘိုင်းမှာမေတ္တာဇန်တွေကိုသူတို့ကဝင်စားကြပြီမေတ္တာဘာဝနာကမ္မဋ္ဌာန်းတွေစီးပြန်ကြပြီစီးပြန်လိုက်တဲ့အချိန်ခါမှာတရားအလုံးအပေါ်ကိုဖြန့်ကျက်ပြီးတော့ဒီမေတ္တာဇန်တွေဝင်စားနိုင်မယ်ဆိုရင်ထိုမေတ္တာဇန်ကဝိပါရတကုအာနိသင်ကြီးမားကျယ်ပြန့်တဲ့ဇန်ဖြစ်သွားပြီတကုအာနိသင်ကြီးမားကျယ်ပြန့်နေတဲ့ဒီမေတ္တာဇန်နေသည်နတ်တိအတိဘယေရိုက်တတ်တဲ့သဘောရှိပါလားနော်ဘယ်လိုဘယေရိုက်လဲမေတ္တာသုတ္တမကြည့်ဖို့ပရမတ်ဒီယဟန်တွေကိုဒီနတ်တွေကမနေနိုင်အောင်ချောင်းလံပြီးသွတ်လိုက်ကြဘုရားရှင်ကသွားပြီးအကျိုးကျွန်းတင်ပြလျောက်ထားတော့ဘုရားရှင်ကဒီနေရာပြန်သွားပြီးတော့နောက်တဖန်ပြန်ပြီးယဟန်တရားတွေကိုပေါင်းများအထုပ်ပုံရအတွက်မေတ္တာသုတ်ကိုတင်ပြလိုက်မေတ္တာသုတ်ကိုကမ္မထံအကျိုးငှာ၎င်းမြုပ်ဖတ်ပူဇော်ဖို့ရန်အလကောင်းဒီဥဒိကျနှစ်ခုပြင်သင်ပေးလိုက်တော့မေတ္တာသုတ်ဓမ္မလာရှိသည့်အတ္တမေတ္တာဇန်နေဝင်စားပြီးတော့မေတ္တာကမ္မဋ္ဌာန်းဖြည့်ပြန်ပြီးမှဥပဒနာဘာဝနာကုကြပါလားအဲ့ဒီမေတ္တာတဲ့အရှင်ဝါဒိကဒီနတ်တွေကိုသွားပြီးဟတ်လိုက်တဲ့အတွက်ဒီနတ်တွေကဆောက်နှံတဲ့သဘောမပြူတော့ပဲမလုပ်ကြနဲ့ယောသေးစွာဖြင့်ဝကြည့်ဦးမယ်ဒီပြုစုကြတယ်တပြည့်စီလှည့်ပြီးတဲ့တောက်ရီသုံးဆောင်ရီတွေခတ်ပေးကြတယ်မေတ္တာတဲ့ကုလုံးဆက်ဆံမှုကြောင်းလည်းမသွားဘူးလားကြောင်းပါလားဒီတော့နတ်တွေကချင်းမြနှုတ်လာပြီချင်းမြနှုတ်ရင်ဘာလို့တတ်တယ်မိမိတို့ကချင်းမြနှုတ်နေတဲ့သူတွေကိုနတ်တွေကလည်းတုတ်လိုက်တဖန်ပြန်လီပြီးတော့ချင်းမြနှုတ်ကြတယ်မိမိတို့ကပူဇော်နေတဲ့ပုဂ္ဂိုလ်တွေကိုနတ်တွေကလည်းတုတ်လိုက်တဖန်ပြန်ပြီးတော့ပူဇော်ကြတယ်ဘယ်လိုပူဇော်တယ်မိုးလီဝတ္တမှန်အောင်ဒီနတ်တွေကကုညီပြီးရွတ်ဆောင်ပေးကြတယ်ဘာဖြစ်လို့လဲတော်ဝါရီမှာမေတ္တာတက်အရှင်ဝါရီကသိအကောင်းလာပြီအကောင်းနေတော့ကုသိုလ်တရားတွေကသိတိုးပါနေတဲ့အတွက်ကုသိုလ်တရားတွေရဲ့လှုပ်ဆော်ပေးချက်အရာဒီနဲ့တွေကလည်းမိုးလီဝတ္တတွေညီမြအောင်ဝိုင်းဝန်းပြီးတော့ကိုကြီးစောင့်ရှောက်ပေးကြတယ်ဒီလိုနဲ့တို့ရဲ့အစောင့်ရှောက်ကိုရရှိတဲ့သရောကောင်းတွေဒီမဖြစ်ကြတယ်မကောင်းသောအနိဋ္ဌယုံကိုဘယ်တော့မှမတွေ့ရဘူးကောင်းသောအိဋ္ဌယုံကိုသာလျှင်အမြဲတမ်းတွေ့နေရတတ်တယ်ဒီတော့မိုးလေဝတ္တကမှန်လာပြီးယာတိဥဒုကကောင်းလာပြီးဆက်လို့ရှိရင်မြေစီဩဇာတွေကလည်းအပေါ်ကိုအလွတ်လို့တက်လာတယ်ဘာဖြစ်လို့လဲဂရိသစ္စာတီလာကြပြီတုံးနဲ့တုံးဒီဂရိသစ္စာရဲ့စွမ်းအားဒီကုသိုလ်တရားရဲ့စွမ်းအင်ကြောင့်အောက်မှာရှိနေတဲ့မြေစီဩဇာတွေကအထက်ကိုတက်လာမိုးလေဝတ္တကလည်းမှန်လာပြီးမှန်လာတဲ့အချိန်ကကြတော့ဘာဖြစ်လာသလဲပြီးလာတဲ့အသိနှံတွေဟာအလုံးပဲဖြစ်လေအစီဩဇာရှိတဲ့အသိနှံတွေဖြစ်လာတယ်။ဖြေးဖက်ဝင်နေတဲ့အသိနှံတွေအလုံးဖြစ်ကုန်ကြတယ်။အဲဒီလိုအသိနှံတွေကအစီဩဇာရှိပြီးဖြေးဖက်ဝင်လာပြီးဆိုတော့အစီဩဇာများပြားနေတဲ့ဒီအသိအနှံတွေကိုစားတော့ရတဲ့သရကောင်းတွေဟာပဲဖြစ်လာတယ်။အသက်ပိုရှိလာတဲ့ရုပ်အရှင်တွေပိုပြီးတော့လှလာတယ်။ဈာန်နာဒုက္ခတွေကြီးပွားထွက်တက်လာတယ်ကိုအားတွေလည်းကြည်လာတယ်။ယမကြီးတွေကသိအကောင်းလာပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်တွေဟာအခုလိုပေါ့သီလကျင့်စေ၊သမာဓိကျင့်စေ၊ပညာကျင့်စေတွေကိုတကယ်လက်တွေ့ကျင့်လိုက်တဲ့အခါယမနေတဲ့အတွက်ခွန်အားတွေကသိအားရှိနေတဲ့အတွက်အားရှိပါရှိသမာဓိတွေကိုလည်းမထူထောင်နိုင်ဘူးလားထူထောင်နိုင်တယ်။သမာဓိတွေကအားရှိပါရှိထူထောင်နိုင်တဲ့ထိုသရကောင်းတွေအဖို့ဉာဏ်ပညာဆိုတဲ့မာမာဒိဋ္ဌိဉာဏ်နေလဲကြီးပွားတွတ်တက်ပြီမလားဘူးလားတို့တဲ့လာပြီဒါကြောင့်ဘုရားရှင်ကမိဘကိုယုတ်တိစွာပြုစုလုပ်ကျွေးနေတဲ့ပုဂ္ဂိုလ်ဘာတွေနဲ့ပြုစုလုပ်ကျွေးလဲပစ္စည်းလေးပါးဖြင့်ယုတ်တိစွာပြုစုလုပ်ကျွေးခြင်းအာမိသပူဇာမိဘတို့ရဲ့သုံးဆုံးမချက်ကိုလိုက်နာပြီးယုတ်တိစွာပြုကျင့်ခြင်းဓမ္မပူဇာနှစ်မျိုးပဲနော်အဲဒီတော့အဲဒီလိုအာမိသပူဇာဓမ္မပူဇာခေါ်တဲ့ဒီပူဇော်ခြင်းဖြင့်မိဘတွေဘုရားတွေအကိုအမတွေစသဖြင့်သူမျိုးသားချင်းတွေအပေါ်မှာပူဇော်နေတဲ့ထိုပုဂ္ဂိုလ်တွေကြောင့်
ကုသိုလ်တရားတွေကတဖြည်းဖြည်းတို့ဘာလာပြီတဲ့အခါယင်ကုသိုလ်တရားတွေတို့ဘာခြင်းဒီဟုသောအကြောင်းကြောင့်ထောပုဂ္ဂိုလ်ရဲ့မန္တမှာဗာရင်ဖြစ်လာတယ်လေအာယုနာပိအသက်ရှင်ခြင်းဖြင့်လေဝဋ္ဌိတ္တံဒီဒီဝါတုတ္တရွေ့လာကြဝေကုန်လတ္တဝဏိနာပိယောစင်နှပ်ပါခြင်းဖြင့်လေဘဝဋ္ဌိတ္တံဒီဒီဝါတုတ္တရွေ့လာကြဝေကုန်လတ္တ ဒုက္ခေနာပိချမ်းသာဒုက္ခဖြင့်လည်းဘဝဋိတန်တိဒီဝါတုတ္တရွေ့လာကြဝေကုန်လတ္တဝဏိနာပိကိုအဖြင့်လည်းဘဝဋိတန်တိဒီဝါတုတ္တရွေ့လာကြဝေကုန်လတ္တညဉာယပိညဉာယပိညာပညာအဖြင့်လည်းဘဝဋိတန်တိဒီဝါတုတ္တရွေ့လာကြဝေကုန်လတ္တဘယ်လိုဆိုရင်ဒီလိုအာမိသဘူဇာဓမ္မဘူဇာခေါ်တဲ့နှစ်ပါးသောနှမျိုးသောဘူဇောခြင်းဖြင့် မိဘဘောဘအကောအမအဆရှိတဲ့ဆွေမျိုးသားချင်းတွေကိုပူဇော်ခြင်းတွေလောကကြီးပွားကြောင်တရားတစ်ခုဖြစ်တယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်အဲဒီလိုပူဇော်နေတဲ့မိဘနဲ့သားသမီးဆွေမျိုးသားချင်းအချင်းချင်းတွေဟာကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းရှိမလားမရှိဘူးလားရှိနေတယ်နော်ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းရှိတဲ့အတွက်ကိုယ်စိတ်နှစ်ပါးလုံးကကျမ်းမာချမ်းသာစွာတည်ရှိမနေဘူးလားရှိနေ
ဗန်းခါကိုသွားပြီးလှူလိုက်ပါဆိုပြီးတော့ဒီလိုတိုက်တွန်းတယ်။အဲဒီလိုတိုက်တွန်းတဲ့အချိန်ကမှဒုတိယအကျင့်တတိယအကျင့်ထပ်လျှောက်တယ်ဒုတိယအကျင့်တတိယအကျင့်လည်းဖျားချင်းကဒီလိုပဲတိုက်တွန်းပါတယ်။တိုက်တွန်းလိုက်တဲ့အချိန်ကမှရှင်အနန္ဒကကြားတဲ့ကနေဝင်ပြီးတော့လည်းအလူခံကိုရန်အတွက်ထပ်မှန်ပြီးတော့လျှောက်ထားပြန်တယ်။သူရဲ့လျှောက်ထားခြင်းတဲ့မှာဘာပါနေတယ်လဲဆိုတော့မိရတော်ဂေါတမိယမေရောမာယာကွယ်လွန်ပြီးတဲ့နောက်ပိုင်းမှာဘုရားရှင်အပေါ်၌နှုတ်ကြတိုက်ကြွေးပြီးပြုစုလူမင်းခဲ့တဲ့ယေရှုရှင်တူဦးဖြစ်ပါတယ်မြတ်စွာဘုရားဒါကြောင့်မြတ်စွာဘုရားဒီမိရတော်ဂေါတမိလှူနေတဲ့ဤသင်္ကန်းကိုအထုခံတော်မူပါဆိုပြီးတိုင်တွန်းတယ်ဘုရားရှင်ဘက်ကလည်းဘာကြောင့်ဒီလိုပြောရတယ်လို့မိတော်မိရတော်ဂေါတမိကိုကြည့်မြောက်ခြင်းလို့ပါဘုရားကိုလှူလိုက်တဲ့အတွက်ဘုရားအပေါ်မှာလှူနေတဲ့ပုဗ္ဗမုံစပရစေတနာကိုတဲ့စေတနာသုံးနာမဖြစ်ဘူးလားဖြစ်တယ်သံဃာကိုတပန်ထက်ပြီးတော့ဘုရားအလှခိုင်းတဲ့အတိုင်းသွားလှူလိုက်ခဲ့မယ်ဆိုလို့ရှိရင်သံဃာကိုလှူရတဲ့ပုပ္ပမုံစပရလို့ခေါ်တဲ့စေတနာ၃တန်ထပ်ပြီးမကြည့်ဘူးလားဖြစ်ခဲ့စေတနာ၆တန်ဖြစ်ခဲ့ရင်သူ့မှာအကျိုးတရားပို့ပြီးတော့မကြည့်ဘူးလားကြည့်လိုက်မယ်ဒါကိုမြင်ပြီးတော့ဘုရားရှင်ကလည်းသံဃာကိုလှူဖို့တိုက်တွန်းတာပါဒီချက်ကိုတော့မြတ်တော်အဖြစ်သဘောကလက်မပေါက်ကြဘူးမပေါက်တော့ထိုချင်းကမှရှင်အနန္ဒကကုဏကလိုဝင်ပြီးလျှောက်တဲ့အခါဘုရားရှင်ကရှင်အနန္ဒကိုရောင်မြတ်ကိုနော်ထိုချိန်ခါမှာပြန်ဗာပြန်ပြီးတော့အမင်းရှိလေ။ယဟန္တပုဂ္ဂလောပုဂ္ဂလာအာဂမဗုဒ္ဓံတရဏံကတောဟောတိဓမ္မံတရဏံကတောဟောတိသံဃံတရဏံကတောဟောတိ။ဣမတအနန္ဒပုဂ္ဂလတာဣမိနာပုဂ္ဂလေနာနတုပတိကာရံဝဒာမိယတိတံ။အဘိဝရဏပိစုပဒ္ဒနာဣတိကာမသမဇိကာမစုရာပိဏ္ဍပတ္တဒိနာသနာကိရဏမေဇာဝိသ္စပရိခာရနုပါဒနိနာ။ဘာပြောလဲအနန္ဒညီဘအနန္ဒယံပုဂ္ဂလောအကျင့်ပုဂ္ဂိုလ်တို့သည်ယံပုဂ္ဂလံအကျင့်ပုဂ္ဂိုလ်တို့ကိုအာဃာမအကြောင်းပြု၍နည်းနည်းပေါ်လင်းအောင်ထပ်ပြီးတော့လည်းပြိမယ်ဆိုရင်တော့ယံပုဂ္ဂလောအကျင့်တပည့်ဖြစ်တဲ့ပုဂ္ဂိုလ်သည်ယံပုဂ္ဂလံအကျင့်ဆရာဖြစ်တဲ့ပုဂ္ဂိုလ်ကိုအာဃာမအကြောင်းပြု၍ဆရာတို့ပဲနှစ်ဦးဆိုကြသော်နော်ဘုဒ္ဓံမြတ်စွာဘုရားကိုတရဏံကိုွယ်လီလျောပေါ်မိကိုရဟူ၍ကတော်ယုံကြည်သိမှသိကပ်ပေ၏ကတော်ယုံကြည်သိမှသိကပ်သည်ဟောသည်ဖြစ်ပေ၏ဓမ္မံမေဖို့နိဗ္ဗာန်ဓမ္မံခဟုစေရန်ထင်ဘောတရားတော်မြတ်ကိုတရဏံကိုွယ်လီလျောပေါ်မိကိုရဟူ၍ကတော်ယုံကြည်သိမှသိကပ်သည်ဟောသည်ဖြစ်ပေ၏မင်္ဂန်ရှိရထင်ဘောရိယထေတံဃာတော်မြတ်အပေါင်းကိုဗရဏကိုယ်ွယ်လီလျောပေါ်မိကိုရာဟူ၍ကတော်ယုံကြည်သိမှသိကတိဟောတိဖြစ်ပေ၏တပည့်ဖြစ်တဲ့ပုဂ္ဂိုလ်တို့သို့မဟုတ်ပုဂ္ဂိုလ်တို့သည်ပုဂ္ဂိုလ်တို့ကိုအကြောင်းပြုပြီးတော့ဘုရားကိုကိုယ်ကိုရာဟူ၍ယုံကြည်သိမှသိကတဲ့တရားတော်ကိုလည်းကိုယ်ွယ်လီလျောပေါ်မိကိုရာဟူ၍ယုံကြည်သိမှသိကတဲ့သံဃာအရိယသံဃာတော်ကိုလည်းကိုယ်ွယ်လီလျောပေါ်မိကိုရာဟူ၍ယုံကြည်သိမှသိကတဲ့ပရဏဂုံကြည့်ပြီနော်ဣမတအနန္ဒပုဂ္ဂလတာဣမိနာပုဂ္ဂလေနာနတုပတိကာရံဝဒာမိအနန္ဒညီဝအနန္ဒဣမတပုဂ္ဂလတာဤပုဂ္ဂိုလ်အားဣမိနာပုဂ္ဂလေနာဤပုဂ္ဂိုလ်နှင့်တုပတိကာရံကောင်းစွာတုံ့ပြန်၍ကျေးဇူးဆန်ခြင်းအမှုကိုအဟံငါဖျားသီနာဝဒာမိဟောတော်မမူ၏ဒီပုဂ္ဂိုလ်နှစ်ဦးတဦးနဲ့တဦးကိုပြန်ပြီးတုံ့လန့်တဖန်ကျေးဇူးဆက်တာကောင်းသောကျေးဇူးဆက်ခြင်းလို့ငါပြန်မဟုတ်ဘူးဘယ်လိုကျေးဇူးဆက်တာလဲယတိဒံမိဝါဒနာပိစုပဋ္ဌာနာဣန္ဒြိကမသမဇိကမသုရဗိဏ္ဍပါတာသီလသေနာသနာကိလနာပိစယပိသစ္စပရိက္ခာရနုပါဒနိနာယတိဒံမိဝါဒနာပိစုပဋ္ဌာနာဣန္ဒြိကမသမဇိကမသီဝရပိဏ္ဍပါဒသေနာသနာကိလနာမေဇာမေသစ္စပရိက္ခာရနုပါရဏေနအကျဉ်ရှင်းခိုးခြင်းခရီးဥကြောဆိုခြင်းလက်အုပ်ခြင်းအယုဒေပြုခြင်းတငန်းဆွမ်းကြောင်းစင်တငန်းဆွမ်းကြောင်းစင်ဟုခေါ်ဆိုအပ်သောပရိက္ခာရအသုံးအဆောင်တို့ကိုလှူဒန်းခြင်းဖြင့်ဒုနာဤအကြောင်းအထောက်အပံ့ဖြစ်သောစေအသုံးဆောင်တို့ကိုလှူဒန်းခြင်းဖြင့်စေအသုံးဆောင်ပရိက္ခာရတို့ကိုလှူဒန်းခြင်းဖြင့်သောမဏိကာရံကောင်းစွာတဖန်တုံးလေတဖန်ပြန်၍ကျေးဇူးပြုခြင်းဟူ၍ဟံဃာဗျာဒိနာဝဒာမိဟောတော်မမူခုနကပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တယောက်ကိုဘုရားတရားသံဃာဆိုတဲ့သရဏဂုံ၃ပါးတီအောင်ဟောကြားပြတတ်ဆုဆုံးမပေးလိုက်ပြီအဲဒီလိုဆုဆုံးမလိုက်တဲ့အခါမှာအဆုံးမခံရတဲ့ပုဂ္ဂိုလ်ကဆ
ုံးမလိုက်တဲ့ဆရာဓမ္မကိုသွန်တယ်ခီဥကျိုးရှင်းခိုးတယ်ခီဥကျိုးဆိုတယ်လက်အုပ်ကြီးတယ်အယုအသိပြုတယ်သန္တကကြောင့်စေးလို့ခေါ်ဆုပ်အပ်တဲ့ပစ္စည်းလေးပါဖြင့်သူကန်းတယ်အဲဒီလိုလှူဒန်းပူဇော်ခြင်းဟာတုံးလက်တစ်ဖန်ပြန်ပြီးယေရှုဆက်နေခြင်းလို့ငါပြန်မဟုတ်ပါဘူးတဲ့ကောင်းသောယေရှုဆက်ခြင်းလို့ငါပြန်မဟုတ်ဘူးနော်ယဟန္တန္တပုဂ္ဂလောပုဂ္ဂလံအာဂမပါဏာတိပါဒပတိဝိရတောဟောတိအဒိနာတဏပတိဝိရတောဟောတိမုသာကာမိတုမိစ္ဆာဇာရပတိဝိရတောဟောတိမုသာဝါဒပတိဝိရတောဟောတိသုရမရိယမိစ္ဆာပမာဒဌာနပတိဝိရတောဟောတိပုံစံတူပဲနော်ဤဘအနန္တပုဂ္ဂိုလ်တယောက်ဒီပုဂ္ဂိုလ်တယောက်ကိုအကြောင်းပြုပြီးတော့သူ့သက်တန်းချင်းမှရောင်းခြင်းနဲ့သူ့ပစ္စည်းမတရားယူခြင်းမှရောင်းခြင်းနဲ့သူသားများတွေကိုဖြည့်ဆည်းခြင်းမှရောင်းခြင်းနဲ့မှုသားဇကပြောင်းချမ်းခြင်းမှရောင်းခြင်းနဲ့သိသိရဲ့မွေးရင်မေ့လျော်ခြင်းအကြောင်းရင်းဖြစ်တဲ့သိသိရဲ့မွေးရင်ဆေးဝါးတို့ကိုမိဝဲဆက်တောင်းခြင်းမှရောင်းခြင်းနဲ့ငါးပါးတိလမြဲပြီဘာငါးပါးတိလလဲအရိယကန္တတိလအရိယတရားကောင်းတို့နှစ်သက်မြတ်နုအပ်တဲ့အရိယမဲ့နေရှင်နေတဲ့တိလကိုပြောနေတာအရိယမဲ့နေရှင်တဲ့တိလဆိုတာကသောတပ္ပတိမဉ္ဇဉ်ရခဲ့မယ်ဆိုရင်ထိုသောတပ္ပတိမဉ္ဇဉ်က၅ပါးသီလကိုလွန်ကျွ့စေလို့တဲ့အကုသို့စေတနာတွေကိုအကျုံးမဲ့ပယ်တတ်လိုက်တယ်။ဒါကြောင့်ထိုပုဂ္ဂိုလ်ရဲ့တန်တမ၅ပါးသီလတွေကျင့်သည့်ဧကံမြဲအဲ့ဒီကျင့်သည့်ဧကံမြဲနေတဲ့ဒီသီလကိုအရိယသရောကောင်းသို့နှိမ့်တဲ့မြတ်နုအပ်တဲ့သီလဖြည့်ခြင်းကြောင့်အရိယကန္တသီလလို့ခေါ်တယ်နော်ပုဂ္ဂိုလ်တယောက်ဒီပုဂ္ဂိုလ်တယောက်ကိုအကြောင်းပြုပြီးတော့ဒီအရိယကန္တ၅ပါးသီလရရှိဖို့ရန်အတွက်ဘာလို့အပ်တယ်လဲသောတပတိမဉ္ဇဉ်ဘုညာအ ਨੇ ဆုံးရရှိဖို့မလိုအပ်ဘူးလားလိုအပ်တယ်သောတပတိမဉ္ဇဉ်ဘုညာစိတ်တည်တိုင်အောင်ပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တယောက်ကိုဟောကြားပြတ်တာဆုဆုံးမှပြီးတယ်လို့ဒီလိုဆိုလိုတယ်ဆိုလိုတော့ဒီတရဏဂုံဆိုရကလည်းလောကုတ္တရာတရဏဂုံလောကီတရဏဂုံနှစ်မျိုးရှိတဲ့အ ਨੇ ကဒီနေရာမှာဘုရားရှင်ကလောကုတ္တရာတရဏဂုံကိုကြီးညွှန်ထားတယ်လောကုတ္တရာတရဏဂုံဆိုရကခုနကအရိယာမဉ္ဇဉ်အခိုက်မှာတရဏဂုံညှို့နှံကြောင်ဖြစ်တဲ့ကိလေသာအငြိအကျင့်တရဏဂုံပျက်စီးကြောင်ဖြစ်တဲ့ကိလေသာအငြိအကျင့်တွေကိုဒီအရိယာမတရားကအကျုံးမဲ့ပယ်ချလိုက်တယ်။ဒါကြောင့်ထိုအရိယာသရောကောင်းရဲ့တန်တမှလောကုတ္တရာတရဏဂုံသည်ဖြူစင်ဖြောင်းစင်စွာဖြင့်အမြဲတမ်းတည်နေတယ်။ဘဝရဘရောက်သွားသည့်ထာအောင်တော့ဒီအရိယာသရောကောင်းသည်ယေရနာ၃ပါးရဲ့ပြင်ပမှရှိနေတဲ့ပုဂ္ဂိုလ်မှန်သမျှကိုကိုယ်ကိုယ်အထရာအဖြစ်ဘယ်တော့မှမယဉ်ညွတ်ဘူးဆရာအစ်စ်ဘယ်တော့မှမရှာဘူးအဲဒါလောက်အထိတဏ္ဍဂုံကြီးလောကုတ္တရာတဏ္ဍဂုံကနော်ငါးပါးသီလကလည်းဒီတိုင်းပဲဘဝတစ်ပတ်ပြောင်းသွားသည့်တိုင်အောင်ဒီအရိယာသရောကောင်းသည့်ဘယ်တော့မှငါးပါးသီလကိုမချိုးမဖောက်ဘူးသိတ်ခိုင်ပါနောက်တစ်ခုယဟန်အနန္တပုဂ္ဂလောပုဂ္ဂလအာဂမဗုဒ္ဓေအဝဆပတာတိနာတမနာကတောဟောတိဓမ္မေအဝဆပတာတိနသမနာကတောဟောတိသံဃေအဝဆပတာတိနသမနာကတောဟောတိအနန္တညီဝအနန္တယောပုဂ္ဂလောအကျင့်ပုဂ္ဂိုလ်တို့သည်ယံပုဂ္ဂလအကျင့်ပုဂ္ဂိုလ်တို့ကိုအာဂမအကြောင်းပြု၍ဘုဒ္ဓေသမတဗုဒ္ဓဖျားရှင်၌အဝဆပတာတိနမတော်မလို့သဝင်၍တည်သောယုံကြည်ခြင်းတတ္တတရားနှင့်သမနာကတောပြည့်စုံသည်ဟောတိဖြစ်၏ဓမ္မေမဖို့နိဗ္ဗာန်တမခဟုဆရံထင်ပေါ်တရားတော်မြတ်၌အဝဇပတာတိနာမတော်မလို့တဝင်၍တည်သောယုံကြည်ခြင်းတတ္တတရားနှင့်သမဏဂတောပြည့်စုံသည်ဟောတိဖြစ်၏။မံငေရှိအောင်ထင်ပေါ်ရိယထေတံဃာတော်မြတ်အပေါင်း၌အဝဇပတာတိနာမတော်မလို့တဝင်၍တည်သောယုံကြည်ခြင်းတတ္တတရားနှင့်သမဏဂတောပြည့်စုံသည်ဟောတိဖြစ်၏။ပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တရားကိုအကြောင်းပြုပြီးတော့နော်ဘုရားမမတော်မလို့သက်ဝင်ယုံကြည်တဲ့တရားတရားနဲ့ပြည့်စုံတယ်ဘုရားမမတော်မလို့သက်ဝင်ယုံကြည်တဲ့တရားတရားနဲ့ပြည့်စုံတယ်အရိယသံဃာအပေါ်မှာလည်းမတော်မလို့သက်ဝင်ယုံကြည်တဲ့တရားတရားနဲ့ပြည့်စုံတယ်မတော်မလို့သက်ဝင်ယုံကြည်နေတဲ့တရားတရားဆိုတာကဘယ်တရားတရားလဲလို့မေးရင်အရိယမဲနဲ့ရှင်တွဲခြင်းအရိယမဲကြောင့်ဖြစ်ပေါ်လာတဲ့တရားတရားအရိယာမေတ္တရားဒီအရိယာမေအခိုက်မှာယရဏသုံးပါးအပေါ်နဲ့မယုံကြည်ခြင်းအတ္တတရားစတဲ့အကုသို့အငြိအကျင့်တွေကိုအကျွတ်မဲ့ပသက်လိုက်ပါတယ်။ဒါကြောင့်သ
So, Ariya Dragonya, Nanda, Yerana, Doma, Abone, Alon, Chusen, Tanshin, Lede, Yongji, Jet Radia, they came here to be Edith Radia, go, no? Not a group. Yaha, Nanda, Bogola, Bogola, Agamba, Dogan, they can go hoddy, Doga, the Moody, and they can go hoddy. Doga, Nido, they can go hoddy, Doga, Nido, Dagami, Niabadi, Vadaya, they can go hoddy. Ananda, Niva, Ananda, your Bogola, again, is only other Bogodi. Yambogala again is on the outdoor Bogogo, Agama, a jump vive. Doge, Dogaria, this idea, and they can call your mother the again the hot TV. Pale de Fatisa. Panakan of Johnny, eh? Sanki Dina, Pinsu, Barane, Kanda, Doga, a day. A ginger of it, Loya, Dojin, Jogaman, showing Uba, Dane, Kanangavadi, Doga, this. Any Doga, this idea, a bonnet, your mother than the Lolo Machibu, Papilula. Mama did in Yamche, Gorain Yamma, Trimpo Biro, the Doga, this at Yadigo, Dinere, Dile, and the Gogorain Dila, been saying, Yoma than the Apinibo, Lodila. Gogorain Pia Hore, Yogesu Yavi, Yogala Gledego Mimi, Yogala Gledego Galada Gondago Adrema, but we are what Dizo, Wayo Azena, Yada, or Zaza, the body of Simio Gomio, Gogorain Shulu Yavi. Any come at the old Yadi go shoot Yadi, me, I was running a better video than the opinion of Lodila. Maduro, no? Any bunga name, Dinia Male. Bogo de Uga, Bogo de Ugo, a jump you video. Toga, this Amiya Nade Uba than a Kanangava upon a Yuma than the Lolo Machibo. Toga the Moria, Toga, Pinja the Moria, Ria, this at the night. Nagin got Yuma than the Agindi Hadi, she Toga. This Amiya need Uba than a Kanangaba go chip or Z dead a Johnny the Muria. This idea upon a lay Yoma than the Nene Mamashibu Pajone. The Muria, this are Jump, Duga, this are Chibongo, Goring Yamo, Lama Didi, Nyampin, Pimpo, Dimi, needed a dread than the Ashibu Lodila. Machido boom. Duga need or Duga to Yanni or that. Aria, this idea, they can call Yoma than the Yak, Machi, the Hoddy. I think that I need a new one, you go, no? Mimi go and come in, Mimi, Beckhamale. So, Doga, this is the Muria, this is Amiya, did it, dear Nabago, think her idea look, Corre. So, think her idea, dear, Gibby, Benny, the body, going in, and me, on Gibby, and Lisa, do name you there. Pigeon, Bill, Gibby, and Lisa, Gandia, the body, going in, and me, on Gibby, Doka, do name you there. Mabia, Gibby, and you get a kind of my.